အလုံးမင်းလာပါဘက်စကိုက်တင်ကြင်းမှကျူဆိုပါတယ်ဒီချေကတော့ဘက်စကိုက်ရဲ့ဂရက်ဖတ်စနစ်တဲကြင်းကိုတင် जा ပေးမယ်ဒီချေသိသိဆောင်ပါဒီချေကဒီနေ့မြမစာအခန်း22ရဲ့အညွန့်စာဖတ်ကြရအောင်ဆိုတဲ့ကြောင်းလေးကိုပြပြပေးသွားမှာပါဟုတ်ပြီအခန်း22ရဲ့တင်ကန်းစာ22ရဲ့အညွန့်စာဖတ်ကြရအောင်တဲ့ခေါင်းစဉ်လေးကိုပါအညွန့်စာအညွန့်စာဆိုချေတို့ဘာကိုပြောရလဲဟုတ်ပြီနော်ချေတို့ပစ္စည်းတွေယူတစ်ခုခုဝယ်ပြီးဗာပစ္စည်းဝယ်ဝယ်အဲ့ဒီမှာဆလုပ်ရှင်ဘလို့သုံးရမှာလဲ แล้วပြီးတော့သူ့အသွုံပြုံနေနာဗေနာမှထားရမှာလဲဟုတ်ပြီเนาะသူ့ထိန်းသိမ်းပုံနေဒါတွေကခြေတို့ပါတယ်အဲ့ဒါတွေကိုအညွှန်းစာလို့ခေါ်တာဟုတ်ပြီပစ္စည်းတကူခုဝယ်တဲ့ခါမှာတဲ့အဲ့ဒီပစ္စည်းเนี่ยပတ်သက်ပြီးဖွတ်ပြတ်ထားတဲ့အညွှန်းစာလေးတွေပါလာတဲ့တဲ့ဒီမှာတာရကအနေနဲ့ဆိုလို့ရှိရင်သူကဓမီကိုပြန်ထားတာရှေဘတ်နောက်ဖတ်သူတို့ဆောက်ရွက်ကလေးနဲ့ခြေတို့ပါတယ်ဟုတ်ပြီเนาะအဲ့ဒါတွေကိုဖတ်ကြည့်ကြမယ်အဲ့မှာဆိုရင်ဓမီမှာတက်လက်မှာပါတယ်အညွှန်းစာမှာတဲ့ကဲထူးခြားချက်များတယ် အိမ်မဆင်းဗားရည်ရေးထားမလဲဆိုတော့ကျိုးမဲ့အသွင်းနိုင်သောဘက်ထရီဖြစ်သည်တက်တန်းဂျာရှိခံသည့်ဘက်ထရီဖြစ်ပြီးအကြိမ်ပေါင်း150အထိအသွင်းနိုင်သည်ကျာရှိအသုံးပြုနိုင်သောမီလုံးကိုအသုံးပြုထားပြီးအဝေးသို့ရောက်နိုင်သောအလင်းရောင်ထွက်ပေါ်စေရန်ပြုလုပ်ထားသည်ဒါကဒီချေတို့ဓမီးမှာပါတဲ့ထူးခြားချက်ဒီဓမီးကဟုတ်ပြီနော် နောက်တာမန်လက်ဓမ္မ iate ဝေစုပုံမှုရောက်နိုင်ပုံမှုစူးစိနိုင်တော့အလွန်ထပ်ပေါ်နိုင်သည့်အထူးရောင်ပြန်ွက်များကိုအသုံးပြုထားသည်။ဒါကသူဟာတခြားဓမီနဲ့မတူပဲပူပီးတာလုံးကောင်းမှုနဲ့အရာတွေအသုံးပြုထားပါတယ်ဆိုတဲ့အကြောင်းကိုပြောထားတဲ့ထူးခြားချက်ဒီ။ဟုတ်ပြီအသုံးပြုပုံ ਨੇ လက်ဓမီကိုအသုံးပြုရေကအာသင်းမှာတဲ့။နောက်အာသင်းထားချိန်နဲ့အနီရောင်မီးလင်းနေပြီဖြစ်ပြီးရရနုံအပြိပါကအစိမ်းရောင်လိုပြောင်းလဲသွားပြီဖြစ်သည်တဲ့။ဒါအကြောင်းချေတော့အသုံးပြုပုံအသုံးပြုရေဆိုလို့ရှိရင် အဲတော့မပြုတ်ခင်မှာဗောနော်ဒီသမီးတို့သုံးမပြုတ်ခင်မှာအသွင်းထားမယ်နေလဲနေကင်းဆိုလို့ရှင်အသွင်းပြီးတော့အသွင်းတဲ့ချိန်မှာမိလေးရအနီရောင်လေးလင်းနေမယ်တဲ့သူအဲမီးသီးလေးတခုပါမယ်ဗောနော်အဲ့ဒီဟာလေးကအပြည့်တော်ပြီးဆိုလို့ရှင်ဆေးရံပြောင်းတော်ပြီးအဆွေချေတို့ကဖြုတ်ထားပြီးတော့ညံ့ကြိုင်သုံးလို့ရပြီဗောဒီလိုချိန်မျိုးသူကပြောနေတာဟုတ်ပြီနောက်တစ်ခုခလုတ်ကိုတဲ့ ရှေ့ ਉਹ ད་ လဲအုံပြုံတစ်ခုပေါ့နော်ခလုတ်ကိုရှေ့ ਉਹ တွတ်မကမိသီလေးလုံးပွင့်ကအလင်းအောင်ဖျော့ဖျော့လင်းမြည်တဲ့နောက်တော့တွတ်မကမိသီ၆လုံးပွင့်ကတောက်ပစွာလင်းမြည်အုံပြုံပြီပါကခလုတ်ကိုအလဲရင်ထားရေးပိတ်ပါတဲ့ဩဟုတ်ပြီရှေ့ ਉਹ တွတ်ရင်မိသီလေးလုံးပွင့်မယ်တဲ့နောက်ဆုံးပို့ရင်၆လုံးလင်းမယ်တဲ့အလဲရထားရင်တော့ပိတ်တာတဲ့ဒါသူရဓမီခလုတ်ကိုဘလို့သုံးပြရမလဲဆိုတာပြောသွားတာ ဒီချေတော့ဒီဟာလေးတွေကိုဖတ်ချင်းအပြင်ဗပါတယ်ရမယ်လေဆိုကိုတကယ်လို့ကိုနစိတ်တတ်တဲ့ပစ္စည်းတွေဥမာဆေးပဲဖြစ်ဖြစ်တချို့ဆေးတွေမှာဆိုလဲပါရနော်အင်္ဂလိပ်ဆေးပဲဖြစ်ဖြစ်မှာဆေးပဲဖြစ်ဖြစ်အဲတနေ့ဘယ်နှကျင်းတောက်ရမှာလဲနော်နောက်ပြီးတော့ကလေးတွေဆိုရင်တော့ဘယ်နှလုံးလဲလူကြီးဆိုရင်တော့ဘယ်နှလုံးလဲဘလောက်အနေထားတောက်ရမှာလဲအမှုံဆိုလို့ရှိရင်တော့ဖက်စားစွန်းတွေဘယ်လိုတောက်ရမှာလဲရင်းနေတောက်ရမှာလားရင်းနေတောက်ရမှာလားဒါမျိုးတွေရှိတယ်ဒီနော်အဲ့တော့အဲ့လိုမျိုးတွေတိနိုင်တာဗောအညွှန်းစားနေသတိပေးချက်တဲ့လက်ထိတ်ဓမီကိုအသင်းမြေမကြာခဏအသုံးပြုပြေးပါတဲ့ အ <py> so ဲ့ဒါပြီးတော့အသေးကြီးမထားနဲ့ဗောနောအုံပြူပါတဲ့အချင်းဂျာမြန်ဆာသုံးပြူပါကအနည်းဆုံးသုံးလားတစ်ချိန်အပြန့်အတွင်းมาတဲ့ဩသူပြောနေတာကဒီလိုဗောနောအားကြီး Twin ထားတယ်တလားမသိသုံးလည်းမသုံးဒီတိုင်းပဲပြစ်ထားရေဗောအဲ့လိုကြီးမလုပ်အောင်တဲ့အား Twin ပြီးတော့သုံးมาတဲ့တကယ်လို့အုံမပြူဆိုလို့ရှိရင်လဲသုံးလားတစ်ချိန်လောက်ပြန်ပြီးတော့အားပြန် Twin ပြီပါတဲ့နောက်မိအလင်းရအောင်မျက်လုံးတို့တိုင်းရဲ့မထုံးမိစီရန်ရှောင်းခြင်းมาတဲ့ဒါတော့ဒီလူရဲ့အနေမဖြစ်ရအောင်လို့ဗောနောသူကပြောတဲ့စကား အာသင်းနေစင်အသုံးမပြုပါနဲ့အာသင်းနေတဲ့ချိန်တော်တွေမှာဗာပစ္စည်းမှာအသုံးပြုလို့အဆင်မပြေပါဘူးချယ်တို့နေ့စဉ်ပစ္စည်းတိုင်းပေါ့နော်ဖုန်းတွေလည်းအာသင်းနေတော့ဘုန်းပြောတာရောဂိမ်းဆော့တာရောလုပ်လို့ဘလို့မအဆင်မပြေပါဘူးဘယ်ပစ္စည်းကိုဖြစ်ဖြစ်ပေါ့နော်ချယ်တို့အာသင်းနေတော့မလုပ်ပါနဲ့အားကိုပြီးသိန်းထားလိုက်ပါဟုတ်ပြီနော်ပြီးမှကိုကဂိုင်းရရှိတာဂိုင်းမယ်ပေါ့နော်ကဲလက်နေတမိမှာပါတယ်အညွှန်းစာတွေကိုဖတ်ပြီးပြီဆိုတော့တဲ့မိန်းကလေးတွေဖြည့်ကြည့်ရအောင်တဲ့ အဲ့ဒိတမိမဘာကြောင့်အညွှန်းစာပါရလို့ထင်မှတလေတဲ့အကိကြီးမပါခဲ့ရင်ဘလို့ခက်ခဲတွေ့နေလဲဒါစဉ်းစားကြည့်ရမှာチェロကဲလည်းလက်နဲ့တမိတို့တအားတို့တမိတို့ဝယ်လိုက်ပါပြီတဲ့ဆိုင်ဆိုင်ရနေပြီးတော့ဝယ်လိုက်ပြီးကဲဝယ်ပြီးတော့ခါတော့ဒီလည်းလက်တမိမအညွှန်းစာပါမလားအောင်အဲ့ကြောင်ရチェロဘာလို့မသိနိုင်ဘူး ਨੇ သူ့ရဲ့စိုးစားသူပြောတဲ့ထူးခြားချက်တွေเนาะအသုံးပြပုံနေသားတွေチェロမသိနိုင်တော့ဘူးလေเนาะတတိပြရမဲ့အရာတွေလည်းမသိနိုင်တော့တတိပြောမဲ့အရာကတော့ဒါတအားကြီးဟိုဖြစ်ရမဲ့အာမဟုတ်ပေမဲ့လေチェロဒါ พัฒน์เน่สารีเเละมาเน่ป่าไปเบาะหนอโหทุจจเจจารย์ดอกคราวတော့ไม่ติเลยกိစ္စမရှိဘူးဆိုပေမဲ့အသုံးပြုပုံကြတော့ကျေတို့သိနေမှစဉ်းပြေးမှနီနော်ဟုတ်ပြီအဲဒီမပါခဲ့ရင်ဘလို့ခက်တွေ့နိုင်မလဲတဲ့ဒါကိုလည်းစဉ်းစားထားမယ်နမနှစ်နမူနာညွှန်းစာမှာအကြောင်းအရ၃ခုပါပြီးတစ်ခုချင်းစီကိုဘာရည်ရည်နဲ့ထည့်သွင်းထားရလို့ထင်ပါသည်လေတဲ့အကြောင်းအရ၃ခုပါတယ်ပါတယ်လေทุจจเจจအသုံးပြုပုံနောက်3ပြည့်ရန်ဟုတ်ပြီနော်အဲဒီ3ခုပါတယ်အဲ့ဒါကိုဘာဖြစ်လို့ထည့်ထားရလို့ထင်တယ်တဲ့အဲ့ဒါကတော့ နမူနာအညွှန်းစာရဲအောက်ပါအကြောင်းအရာတို့ကိုမြေတူရေသက်ထင်းထားတီော်ဖွှဲလိုက်ဆွနိပါရဲဟုတ်ပြီသူဇီယောက်ကလေးပြထားတယ်စင်းနဲ့အချက်လက်ရှင်းလင်းထားပုံနဲ့ရေသက်ရှင်းလင်းတင်ပြပုံနောက်ပ진ပုံများအသုံးပြုထားပုံရံခွဲကြအသုံးပြုထားပုံအကြောင်းအရာပိုင်းစီစဉ်ရေသက်ထားပုံဟုတ်ပြီဒီမှာဆိုရင်သူကပထမအုံးဆုံးချေတော့ပုံနေနဲ့ပုံနေနဲ့ပြထားတယ်နောက်ထူးခြားချက်အသုံးပြုပုံတတိပေးချက်ပေါ့နော်ဒီဒီဟာတွေကိုသူဘလို့နေရှင်းရေသက်ရှင်းလင်းတင်ပြပုံမှာသူဘလို့ပြပြထားလဲ ဟုတ်ပြီနော်အဲ့ဒါကိ is, ုအချက်ကလေ <shutting them out> be, းနဲ့နည်းနည်းရှင်းမယ်။နောက်ပျကြည်ပုံများသုံးပြထားပုံ။ပျကြည်ပုံသုံးပြရဆိုတဲ့အချိန်မှာဓမီကိုဘလိုတွေသုံးပြထားလဲပုံနော်။အာအသင်းမယ်ဆိုလို့ရှိရင်လည်းတူကဒီမှာပလတ်ပောက်ကလေးနဲ့ဒီခါလေးထုတ်ပြထားတဲ့ပုံလေးပုံနော်။ဒါမျိုးကိုတွေ့ရတယ်။နောက်ပြီးတော့သူခလုတ်ကိုရှေ့ကိုတွောမယ်ဆိုလို့ရှိရင်၄လုံးနောက်ကိုဆုတ်မယ်ဆိုရင်၄လုံး၆လုံးအလဲမှာဆိုရင်ပြိတာဆိုတဲ့ဟာကိုလည်းရှင်းရှင်းလင်းလင်းတွေ့ပြထားတယ်ဆိုတဲ့အကြောင်းလေးကိုနည်းနည်းလေးချက်လက်ကလေးနဲ့ရှင်းထားမယ်။ now အရန်ခ no? ွဲကြအသု no? a, ံးပ no? ြ e ana, e ana, ang, ang, o, ang, ုထားပုံနဲ့အရန်ဘလိုတွေခွဲပြီးအသုံးပြုထားလဲဟုတ်ပြီနော်။နောက်အချောင်းရပိုင်းစီစဉ်ရေးသားပုံအချောင်းရပိုင်းစီစဉ်ရေးသားပုံဆိုတာဘာပြင်းပါဘာဘာပြင်းပါလာတာကိုသူပြောနေတာဟုတ်ပြီနော်။အဲ့ဒါရောဘလိုဘလိုပေါ့နော်ဟိုဖတ်လိုက်တယ်နည်းအညွှန်းစာဖတ်လိုက်တယ်နည်းရှင်းထွက်သွားအောင်နားလည်သွားအောင်ဒီပစ္စည်းအကြောင်းနားလည်သွားအောင်ဘလိုရေးသားတာလဲပို့ဝင်းကျင်ရှိအကြပစ္စည်းမြောက်အညွှန်းစာမြောက်ဖတ်စုပြီးချက်ပါအထပ်ပါချက်လီးချက်ကို၄လာခဲ့ပါတယ်ဟုတ်ပြီ ကျအရပဝင်းကျင်းနီနာမှာဆိုလို့ရှိရင်ပစ္စည်းကြီးရှိတယ်။အဲ့ဒီပစ္စည်းကြီးတွေကမှာအညွှန်းစာပါတဲ့ပစ္စည်းတခုကိုဖတ်ခဲ့မြဲ။ဖတ်ခဲ့ပြီးတော့ဘာဘလို့ရေးထားလဲပေါ့နော်သူတို့ဘလို့ရှင်းလင်းထားလဲပေါ့။အဓိကကတော့တချို့ဘာထူးခြားတသက်ရှိတယ်။နော်နောက်ပြီးတော့ဘာဘလို့သုံးပြရမှာ။နောက်ပြီးတော့ဘလို့ဗားရီသတိပြုစရာရှိလဲပေါ့နော်။ဒါတွေပြောနိုင်ရရပါတယ်။သူတို့ဘလို့ရေးထားလဲဘာညာခေစီတွင်းကြဆိုတာတဲ့ပေါ့နော်။အဲ့လိုမျိုးကိုယ့်ရဲ့တုံးတဲ့ချန်နဲ့ကိုယ့်ရဲ့အပြောနဲ့ပြောနိုင်ရရပြီနော်။ အဲ့ဒါကသွားသွားဟာကျဲတော့အညွန့်စာပစ္စည်းတခုမှအညွန့်စာလေးကိုနောက်ဆိုရင်ဖတ်ပြီးတော့အသုံးပြုပါ။ဟုတ်ပြီဖြစ်ရမနဲ့ထင်းမြင်ကျက်တဲ့တင်းငန်းစာ23အရောက်တော့ဖြစ်ရမဖြစ်ရမဆိုတာတကယ်ဖြစ်ပြအမှန်哦ပြောပါပေါ့နော်တကယ်စင်စစ်ဓမစစ်ဖြစ်တဲ့ဟာကိုပြောတာထင်းမြင်ကျက်ဆိုတာကိုကထင်းမြင်လိုက်တာဒီဟာအော်အဲ့လိုဖြစ်မှာပဲအဲ့လိုဖြစ်လောက်တယ်လေအဲ့ဒီဟာအဲ့လိုမကိုရဲ့စိတ်ထဲမှာထင်းမြင်လိုက်တဲ့ဟာနဲ့ဟုတ်ပြီဖြစ်ရမနဲ့ထင်းမြင်ကျက်ကွာချပုံကိုဒီပါဒလာတဲ့ ไดนาฮูพอပြရရတွင် ਨੇ ဖျက်မှန် ਨੇ ထင်မြင်ချက်2မျိုးရှိပါတယ်တဲ့အဲ့ဒီ2မျိုးမှာကွာခြားမှုရှိတယ်တဲ့ဖျက်မှန်အမှန်တကယ်ဖြစ်ပြတဲ့အကြောင်းအရာဖျက်ပြရင်တည်ကြတဲ့အကြောင်းအရာဖြစ်တဲ့အတွက်မှန်ကန်မှုတည်ကြတယ်အမှန်တိုင်းမှုနော်ထင်မြင်ချက်ကတော့အတွေ့အထိစိတ်ကူးဟုတ်ပြီနော် imagination ပဲသူကနော်ဒါစိတ်ကူးကိုယ်ရစိတ်ကူးတွေမှာတင်လိုက်တဲ့သဘောပဲအဲဒါကြောင့်မတည်ကြဘူးတဲ့ပြောရခြင်းတာဖျက်မှန်တည်ကြတယ်ထင်မြင်ချက်ကမတည်ကြဘူးဟုတ်ပြီ ဖြစ်ရမှန်ပါဆိုရင်အမှန်တကယ်ဖြစ်ပြတဲ့အကြောင်းအရာဖြစ်ပြရင်တည်ကြတဲ့အကြောင်းအရာရှိတယ်တဲ့တည့်တေပြက်စီရထောက်ထားလဲရှိတယ်သူကဘာလို့ဆိုဖြစ်ဖြစ်ပြီးတာပဲဖြစ်ပြတယ်မဟုတ်ဖြစ်တော့မှာပဲဖြစ်ပြဆိုတာတည့်တေထောက်ထားရှိတယ်လေသင်မြင်ကြတယ်တော့ကိုယ့်ရဲ့အတွေးတွေစိတ်ကူးတွေဆိုတော့ခါရတော့တည့်တေပြက်စီရမရှိဘူးတားရကားတစ်ခုမှအဲ့မိမိရှိတဲ့ရည်ရွယ်တစ်ခုရှိသည်ဆိုပါစို့တဲ့ဒီမှာရည်ရွယ်တစ်ခုရှိတယ်ဟုပြောခြင်းသည်ဖြစ်ရမှန်ဖြစ်သည်လေရှိရင်ရှိနေတော့ရည်ရွယ်သည်တည့်တေထောက်ထားဖြစ်တဲ့အတွက်အဲ့ဒီစကားမှန်တယ် အဲ့လိုအမှန်တကယ်ဖြစ်ဖြစ်တဲ့အကြောင်းအရင်းမင်းနဲ့တရားသည့်အကြောင်းအရင်းကိုဖြစ်ရမှန်လို့ခေါ်တယ်တဲ့ဟုတ်ပြီအကဲကြီးထူရံရည်ပြီးမင်းကမွေးရခဲ့တဲ့ထင်တယ်လို့ပြောမယ်ဆိုလို့ရှိရင်ဖြစ်ရမှန်လားမှော်ဘူးတဲ့အဲ့ဒီစကားကိုဖြစ်ရမှန်လို့ပြောလို့မရဘူးဘာလို့လဲဆိုတော့မွေးရလို့ရည်အိမ်ဖြစ်လာတယ်လို့အချက်ကဒါပြောလိုက်တဲ့လူရဲ့အတွေ့ပဲမင်းသူထင်လိုက်တယ်ဩမွေးရလို့ဒီနားမှာရည်အိမ်ဖြစ်တယ်အဲ့ဒါမှမင်းကမင်းကမွေးရတယ်နဲ့တူတယ်လို့သူကပြောတာအဲ့ဒီတိမ်ရမှာချားတစ်ယောက်ကရည်သွနာလို့တခြားပေါ်တော့ဟိုတစုံတစ်ယောက်ကြောင့်တခုခုဖြစ်သွားတာလို့ဘာလို့ပေါ်တော့ချဲတို့ စီကြလိုက်လို့ရေးအဲနားမှာအိမ်တော့တာပဲဆိုလို့ရှိရင်လည်းဖြစ်ကောင်းဖြစ်နိုင်တာပဲဟုတ်ပြီနော်မနေ့ကမွေးရခဲ့တဲ့ဆိုတဲ့ဇာတ်အတဲ့အထောက်ထားမရှိတဲ့အတွက်အဲ့ဒီဇာတ်ကိုဖြစ်ရမှန်လို့မပြောနိုင်ခြင်းဖြစ်ပါတယ်တဲ့ရေးရင်ရေးရင်နေခြင်းအပြင်တခြားဘလို့မိုးတတိအထောက်ထားများတခြားတခြားဘလို့ပေါ့နော်တတိအထောက်ထားရှိတယ်ဆိုလို့ရှိရင်မနေ့ကမွေးရခဲ့တဲ့ဆိုတဲ့ဇာတ်ကိုဖြစ်ရမှန်လို့ပြောနိုင်တယ်ထင်ပါလားတဲ့ကဲ तू ပြောခြင်းတာဒီလိုပြောခြင်းတူက GI ရှိတယ်အော်ရှင်းမှန်ရေးရင်ရှိတယ်ဆိုရင်ဒါဟာဖြစ်ရမှန် တကယ်လဲရှိတယ်လေနော်အဲအဲ့အရာကမနေ့ကမိုးရွာခဲ့တယ်တင်တယ်လို့ပြောလိုက်တယ်ဆိုလို့ရှိရင်ဒါအထင်မြင်ချက်ဖြစ်သွားပြီဘာဖြစ်လို့လဲမနေ့ကကိစ္စကိုမသိဘူးမသိဘဲနဲ့ဒီနားမှာရီအိုင်နေတယ်ဆိုတော့ရီအိုင်ဒါကိုတွေ့တာကိုပဲပြောလိုက်တာအဲ့တဲအဲ့တဲကြောင့်တခြားဘယ်လိုသက်သေထောက်ထားတယ်များရှိမယ်ဆိုလို့ရှိရင်မနေ့ကမိုးရွာခဲ့တာ net တူတယ်လို့စကားကိုပြောလို့ရတယ်ပေါ့နော်သူပြောကျင်တာအဲ့ဒီစကားဖြစ်မှန်မို့ဒါထင်မြင်ချက်မဟုတ်တော့ဘဲနဲ့အဲ့ဒီစကားဖြစ်မှန်ပါလို့ ပြောနိုင်အောင်ဘယ်လိုသက်တေထောက်ထားရရှိနိုင်ရအောင်မလဲတဲ့ဟုတ်ပြီနောက်ထပ်တາລະကတစ်ခုကဖေဖေမနဲ့ပြတ်မနဲ့ရငုံကပြင်လာမယ်တဲ့ဒါဟာထင်မြင်ချက်လားဖြစ်ရမှန်းလားတဲ့ဟုတ်ပြီတကယ်လို့တဲ့ဖေဖေကမနဲ့ပြတ်မနဲ့အတွက်အဝေးပြေးကာလမတ်ဝေထားပြီးဖြစ်ကြုံသိရှိပါကအဲ့ဒီဇာတ်ကဖျက်ရမှန်းဟုတ်ပြီနော်ကာလမတ်ကဖေဖေမနဲ့ပြတ်ပြင်လာမယ်အထောက်ထားဖြစ်တယ်ဒါပေမဲ့အဲ့ဒီဇာတ်ကိုသက်တည်ပြရအောင်ထောက်ထားမှမရှိရင်အဲ့ဒီဇာတ်ကထင်မြင်ချက်ဖေဖေနဲ့မတူတဲ့ကြားရဲ့အတွက်ကြောင့် တတိယပြီတော့ဖေဖေမနေ့ပြန်မနေ့ရန်ကုန်ပြန်လာမယ်လို့နေတိုင်းပြောနေတာလေဖြစ်နိုင်တယ်။ဒါကြောင့်မို့လို့ဖြစ်ရမှန်လို့ပြောဖို့အတွက်ထောက်ထားလို့ရတယ်။အဓိကပြောချင်တာကဖြစ်ရမှန်မှထောက်ထားလို့ရတယ်။ထင်မြင်ချက်မှားထောက်ထားမရှိဘူးသက်သက်မှရှိဘူး။ဟုတ်ပြီနော်။နောက်ထပ်တາລະကတစ်ခုကတဲ့ဇီးရပြန်လာသည့်မမေရတမိဖြစ်သူကိုမေမေစပင်းကိုမြမြနဲ့လာခဲ့တယ်လို့ပြောပါတယ်တဲ့။ အာဒါပေမဲ့သမီးကမေမေစပင်းနင်းလာတာနှိမ့်လိုက်တာလို့ပြန်ပြောတယ်။အာနေသူ့အမေကနေပြီးတော့စပင်းကိုအမြန်နင်းလာချင်းဖြစ်တော့လေအိမ်မှာသမီးဖြစ်သူကဗိုက်ဆာနဲ့စောင့်နေရတဲ့အတွက်ကြောင့်သူ့စိတ်ထဲမှာနှိမ့်နေလို့ထင်တာ။ဟုတ်ပြီနော်။အဲ့လိုနှိမ့်ချင်း ਆ လူတဝက်တယောက်ချင်းအခြေအနေပေါ်မူတည်ပြီးတော့တွေးတော့ခန်းစားပုံချင်းမတူဘူးလေနှိမ့်တယ်မြင်တာ။လူတဝက်တယောက်ချင်းစီရဲ့အတွေ့အထိကထင်မြင်ချက်။သူ့အမေကတော့စပင်းကိုမမြန်နင်းလာခဲ့တာပဲ။ဒါပေမဲ့ ตัวตะมียเอาတော okay. <ini> ့สบิ้งนินล่ะให้นี่เลยลูกด้วยล่ะบาพรือแล้วคือว่าตูอ่ะอํานั้นอยู่อ่ะส่องเนียได้ลูกส่องเนียได้ลูกอ่ะเมียนะบลอเฉิงใต้ดามาเป๊ะๆจ๋าเลยลูกเห็นเลยตารุตะมียก็เลยสามู้จ๋ามามาเนาะตะซงเดียวก็เวเป๊ะๆตะคุกๆก็เวเป๊ะๆบาโอก็เวเป๊ะๆบ่เนาะสามู้เลยสมุทิ๋นไอ้กไอ้กิส่าล่ะนี่ง่าจะมาเวจ๋านี่ล่ะล่ะไอ้ลมูยี่ดองมาด้วยถิ่นหาเราได้ที่จ๋าในกิส่านี่สิ အဲ့တွကြောင့်သမီးက "तू อ่ะစောင့်နေရတယ်လို့ဆိုတော့နေလေလို့ तू อ่ะထင်တယ်"။မေကရောက်တော့"ဇီယက်မြင်မြန်တော့ပြန်လာခဲ့လေ तू อ่ะတော့ तू နင်းတာ तू မြန်တယ်လို့တော့ तू อ่ะထင်တာပဲ"။ဒါဟာထင်မြင်ချက်။ဟုတ်ပြီနော်။တချို့ဖွပြချက်တွေမှာတဲ့ဖြစ်ရမယ့်ကိုဖွပြတဲ့အပိုင်းနဲ့ထင်မြင်ချက်ကိုဖွပြတဲ့အပိုင်းနဲ့ရောနှောပါဝင်နေတဲ့။အဲ့ဒါတွေကပါလေဆိုတော့မအေးတောင်းကချိန်းထားတဲ့အချိန်ရောက်မလာတာသူတငနေခြင်းနဲ့တောတွေ့နေလို့နေမှာပေါ့။ ဟုတ်ပြီနော်အဲ့ချိန်မှာမအေးတောင်ကချိန်ထားတဲ့အချိန်ရောက်မလာတာဆိုတော့ချိန်ထားတဲ့အချိန်ရောက်မလာတာအမှန်တကယ်ဖြစ်နေတယ်လေဖြစ်ရမှန်ကြီးသူတငငေချင်းနဲ့တွတ်တွေ့လာရတော့ချိန်တော့ထင်မြင်တာ तू ကရောက်လာတယ်ရောက်မလာတာ तू နေမကောင်းလို့ပဲဖြစ်ဖြစ်ဘာမှမတခြားတွတ်နေစရာကိစ္စတခုပဲရှိလို့ပဲဖြစ်ဖြစ်တကယ်ကြီးပဲတငငေချင်းနဲ့တွေ့တယ်တွေ့လာပဲဖြစ်ဖြစ်ဖြစ်နိုင်တယ်တကယ်ကြီးရောက်မလာတာကတော့အဖြစ်အမှန်ပဲဒါပေမဲ့ तू ဘယ်သွားလဲဆိုတာကတော့ကိုယ်ရဲ့ထင်မြင်ချက်ဖြစ်သွားပြီဟုတ်တယ်နော် แกอะโซยเนี me, family, so, tell, hey, ่ยอ๊อบปาสาเจ้านี said, happy, ่อ่ะเบเนียอ่ะผิ่มั่นผิ่ไปเบเนียทินเนเจဖြစ်တယ်တဲ့သူဒီချိန်ထိရောက်မလာသေးတာเจ้าမလာခြင်းလို့နေမှာပေါ့ဟုတ်ပြီเนาะอะโซยတအားတို့တမီးတို့ကเบฮာอ่ะผิ่มั่นလဲเบฮာทินเนเจလဲခွဲถามမယ် sia ဒီချိန်ထိเจ้าမရောက်သေးတာနေမကောင်းလို့ထင်ねหมองๆထိပေါက်လို့အင်းဝဲမယ်ထင်ねหมองๆထိပေါက်တော့ငွေစုထားมาပေါ့ဟုတ်ပြီเนาะဒီสาเจ้านี่မှာเบฮာကผิ่มั่นလဲเบฮာကทินเนเจလဲ အထပ်ပါအထပ်မှာရဖြစ်မနဲ့ထင်းထင်းကျက်ကွာချပေါ်ကို <li> လိုက်ခဲ့ပါတယ်တဲ့။စားရီမှာဆိုလို့ရှိရင်လည်းစားပေမျိုးစားရဲ့ရဲချက်လိုက်ဖြစ်မနဲ့ထင်းထင်းကျက်ကွာချတယ်အချက်လက်အထောက်ထားတိကျခိုင်လုံးနဲ့သိမ့်ပံဆိုင်ရန်လက်တွေဆန်းသက်ချက်ဒီတမိုင်းချက်လက်ဒီစားရီကဖြစ်ရမန်နေဖြစ်တယ်။နောက်ကြပြားတွေဝတ္ထုတွေစောင်းပါတွေစားရိစားကုန်းနေစားရီကတော့ရေးသားသူတွေရဲ့ထင်းထင်းကျက်တွေစိတ်ကူးတွေတွေးတွေအများကြီးပေါက်ဝင်နေပါတယ်တဲ့။ဟုတ်ပြီ။ကဲလေ့ကြည့်ငါအဆွေရမယ်နော်။အဓိကဖြစ်ရမန်ဆိုတာတတိထောက်ထားရှိတယ်။ လက်တွေ့ကြကြကိုကမြင်တွေ့နေရတဲ့အရာထင်မြင်ချက်ဆိုတာကကိုရဲ့အတွေးအထင်တခြားသူတယောက်ရဲ့အတွေးအထင်တက်တဲ့ထောက်ထားမရှိဘူးပြစရာဟုတ်ပြီနော်လက်ကျင်ညာအောက်မှာမိကွမျိုးကိုဖြစ်စုပါတဲ့ဖြစ်မှန်းနဲ့ထင်မြင်ချက်တို့ကြီးကွာခြားချက်ကိုဖွပြပါပါတဲ့ကိုသိတယ်လို့လည်းရေးထားမယ်နှစ်ရေးရင်နေချင်းပြင်အခြားမိသူတို့တက်တဲ့တက်တဲ့ထောက်ထားများရှိပါကမနေရမွေးရခဲ့တဲ့ထင်နေမှုသဘောကကိုဖြစ်မှန်မှုပြောနိုင်မည်ထင်ပါသည် ပြောနိုင်မြည်ထင်ပါဒလားတဲ့ဆင်းရရမယ်ဟုတ်ပြီမနေ့ကမွေးရခဲ့တဲ့ထင်တနေ့ရရမှာပေါ့เนาะခြေတို့ရေးလေးအိုင်နေနေတာကိုခြေတို့တွေ့နေအဲမနေ့ကမွေးရခဲ့တဲ့ထင်နေလို့ပြောရမယ်ဆိုရေးအိုင်နေတာအပြင်နောက်ထပ်ဘာတတ်တဲ့အထောက်ထားရှိမယ်ဆိုလို့ရှိရင်ဒီဟာဖြစ်ရမှန်းဖြစ်သွားမလဲဟုတ်တို့အဲဟုတ်တယ်မနေ့ကမွေးရတာအဲ့လိုမျိုးလေတသက်ဒါဖြစ်ရမှန်းဖြစ်သွားမလဲပေါ့เนาะစဉ်းစားကဲเนาะခြေတို့နောက် नंबर 3ဖေဖေမနှက်ဖျံရင်ကုန်ကပြန်လာမယ်ဟုသောတာရကရဲ့မြည်ဒီကဖြစ်ပြက်ရန်တေကြသည့်အထောက်ထားဖြစ်သည်နီးတဲ့ကဲဘဲဟာဖြစ်ပြက်ဖို့ရာ คลิปเนี่ยมาแล้วป่ะเนาะแล้ว नंबर 4ตะจ้าตุลีเนี่ยทิมินเจมาดูรามิจอมปูเนี่ยอึดอจงเนี่ยโอเคโกก็รอด่าทิมินเจป่ะเนาะเกษตรตะคูตารุตะมินุ่ม่่มี่ในเรื่องเกษตรตะคูคูนี่ป่ะเนาะอะหลานี้อตูชงนี้36รอบนี้ยี้แมะยี้เกะบ่าเนาะโอ๋บะโลแลซอรอโกอ่ะดิเกษตรตะคูป่ะเนาะมีตาซุเนี่ยเมเพเพตะเงงเจเนี่ยเมเพเพจ้องมาเมเพเพเอ็งมาเมเพเพเชรุเบมาเมเพเพโกอ่ะรอดิโลทีเนี่ยだเมตุนยาริยตะจ้าดีไซน์ตะจ้ากตะจ้าปုံซันเนี่ยเท็นนี่ดิหอบีเนาะอะลุง ကျေးဇူးအရရှိခဲ့ရင်ရေးထားပါမမငါတောင်းတုံးစာအုပ်ပါတရကစာကြောင်းများရဲ့မြည်တိနေရသည့်ဖြစ်ရမှန်ဖြစ်ပြီးမြည်တိနေရသည့်ထင်မြင်ချက်ဖြစ်တယ်ကိုဆေးဆွင်း၍ပါတယ်ဟုတ်ပြီတရကစာကြောင်းတွေမှာဆိုလို့ရှင်ဘယ်ဟာဖြစ်မှန်လဲဘယ်ဟာထင်မြင်ချက်လဲတဲ့ဆိုချဲတို့ကဒီမှာလေသူပြောထားတဲ့ဟာတရကဆိုပြီးတော့သူပြောထားတဲ့ဟာရှေ့မှာတချောင်းရှိမယ်ဒီမှာဆိုရင်မနေ့ကမွေးရခဲ့တယ်တဲ့ ဟ so ုတ်ပြီနော်ဘေဟာကဖျက်မှန်လဲဘေဟာကထင်မြင်ချက်လဲနောက်တစ်ခုနောက်တာရကဖေဖေမနဲ့ဖေရန်ကောင်ကပြန်လာမယ်မှာဘေဟာဖျက်မှန်လဲဘေဟာထင်မြင်ချက်လဲဟုတ်ပြီနောက်မမေစပင်းကိုမောင်မောင်နင်းလာခဲ့တယ်မမေရဲ့စပင်းနင်းလာတာနှိမ့်လိုက်တာဒီမှာဆိုရင်ဘေဟာဖျက်မှန်ဘေဟာထင်မြင်ချက်လဲနောက်မအီတောင်းကချင်းထားတဲ့အချိန်ရောက်မလာတာသူသူငယ်ချင်းနဲ့တောတွေ့နေလို့နေမှာပေါ့ဆိုလို့ရှိရင်ကျဲတို့ကဘေဟာဖျက်မှန်ဘေဟာထင်မြင်ချက်လဲဟုတ်ပြီနော် အဲ့မချက်မိပဝင်းကျင်ရှိစာများနဲ့စာပေမျိုးစားလိုက်ဖြစ်ရမှန်တယ်ထင်မြင်ချက်မတူညီပုံကိုရှာဖွေကြည့်ကြရအောင်နဲ့ဟုတ်ပြီဒါကတော့ခြေထိုးစာအုတ်ဖက်တဲ့ဟာပေါ့နော်ရေးစီရတော့မလို့ပါဘူးကိုကကိုတွေးကြည့်ရမယ်ဟာလေကိုရဲ့ပဝင်းကျင်စာတွေကိုဖတ်ဖူးတဲ့စာတွေမှဆိုလို့ရှိရင်ဟိုဘယ်ဟာကဖြစ်ရမှန်လဲဘယ်ဟာကထင်မြင်ချက်လဲစာပေမှာပေါ့နော်ပုံမြင်နေဆိုလို့ရှိရင်ဒါပါဖြစ်နိုင်မလဲဟုတ်ပြီနော်ခြေထိုးဝတ္ထုရှည်တွေဖတ်တဲ့ဆိုရင်ဝတ္ထုရှည်တွေကဘာဖြစ်နိုင်မလဲဝတ္ထုတိုဖိုင်ဝတ္ထုတိုတွေကဘာဖြစ်မလဲ ကြပ so ja no? ြာဖတ်တဲ ja are, um are, ့လူဆိုရင်ကြပြာတွေရဲ့ပါခြင်းမြင်ချက်တွေလာဖြစ်အမှန်နေလာဟုတ်ပြီနော်အဲ့ဒါလေးတွေကိုတွေးကြရေးကြပြပါဒီနေ့ဗီဒီယိုလေးရတော့ဒီလောက်ပါပဲကျေးဇူးနားထောင်ပြခဲ့ကြရတဲ့တအားတို့တမီးတို့အားလုံးကိုကျေးဇူးတူပါတယ်နောက်ဗီဒီယိုလေးမှာပြန်ဆုံမယ်နော်